နာမည်တေးရီတီးစုတယောက်ဖြစ်တဲ့ဘုကတယောက်ကတော့အိမ်ထဲအောင်းပြီးတချင်းတွေရင်းနေလို့ပရိတ်တ်နဲ့အဆက်အသွယ်ပြတ်နေတယ်လို့ဆိုပါတယ်ခုလက်ရှိမှာဖိုးကာကဒူအယ်ဘမ်အတွက်တချင်းတွင်းဖို့ရှိနေတယ်လို့တမိဖြစ်သူဖူဖူတစ်အတွက်လည်းတချင်းလေးရေးပေးနေတာဖြစ်ပါတယ်အခုသူကဒီဝိုင်းနဲ့တချင်းတွေတိုက်ဖို့ပြင်ဆင်နေလို့တချင်းရေးဖို့အချိန်တော်တော်ယူနေရတယ်လို့ခုလိုပြောပါတယ်ကိုကအိမ်နဲ့ပုံပြီးတော့လောက်ရမယ်အလုပ်ကိုလည်းကိုကရွေးထားတာပေါ့ရွေးထားတယ်ဆိုတော့ခါကြတော့ကိုကအိမ်ထဲမှာနေပြီးတော့အလုပ်လုပ်နေမှာပဲတချင်းတွေကအများကြီးထွက်ပါတယ်နော်ဆိုတော့အဲ့ဒီဟာအတွက်လေအချိန်လေးပေးရတော့ဒီခါလေးကျရင်အဆက်ပြတ်တာလေးလည်းရှိတယ်။အေဗန်အတွက်တခြင်းစုနေရတော့3 4ဘုတ်လောက်တော့ရှိပြီ။ရှိပြီ။ဒါပေမဲ့ဟိုနောက်ပိုင်းနေမှာအများကြီးတော့ထုတ်ပြစ်မယ်မဟုတ်ဘူး။ဘယ်လိုမျိုးမီနီလောက်ပဲပေါ့နော်။အဲ့လောက်ပဲစဉ်းစားပါ။အစိုးရဘိုးကာကဓမီဖြစ်သူဖူဖူတစ်ကိုအစိုးရကောင်းတယောက်ဖြစ်လာစေချင်တာပါ။အဲ့ဒီအတွက်ဓမီဖြစ်သူကိုအစိုးလက်ချင်ဖို့အမြင့်မပြတ်ပြောဆိုနေရတယ်လို့ဒေးရီတေးဆိုဘိုးကာကအခုလိုပြောပါဗျာ legend ပေးဖို့ပဲ legend ဖို့ပဲတစ်ချိန်လုံးပြောနေရဆိုတော့သူမြဲမြဲ legend မှဖြစ်ပါလေနော်ဆိုတော့အဲ့ပိုင်းလေးတွေလို့နေရပါနောက်အခုသူအကတွေပါရတော့သူကျင့်နေပြီဆိုတော့ဘာလို့လုပ်လဲတော့မသိဘူး